ကိုယ်ဟာအင်းကံကပြည့်ပြင်ထားတော့အတိတ်ကံကပြည့်ပြင်ထားပြည့်ပြင်ထားတော့ကံကပြည့်ပြင်လို့ခန္ဓာကိုယ်မှာဖြစ်နေတာဖြစ်တော့ကြောင့်မရှိနာနာကောင်းလေကကိုယ်ဒါရီဟာဘာပါလိမ့်မလဲဆိုတော့ပြညာပြည့်ပြင်ထားတော့ကြောင့်သင်္ခါရတရားလို့မှတ်လိုက်ကံသင်္ခါရကပြည့်ပြင်ထားတယ်သဘောကျသဘောကပြည့်ပြင်ထားပါကံသင်္ခါရကပြည့်ပြင်ထားတယ်သင်္ခါရဓမ္မတွေကမှတ်ကြအော်တို့ဟာက ဘုရားဘုရားပြည့်ရင်သာဘုရားကံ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 က
်ကံကပြုပြင်ထားတော့ကိုကံကပြုပြင်တတ်တဲ့တရားပြုပြင်လို့ပေါ်နေတဲ့ခန္ဓာကိုယ်ကြီးကအပြုပြင်မှုကြောင့်ပေါ်နေတော့ကြောင့်သူတရားပြုပြင်တယ်လို့ဖြစ်ပေါ်နေရတော့ကြောင့်သူသင်္ခါရတရားလို့မှတ်ထားတယ်ဒါပြန်ဓမ္မရိမျက်စိနာနာဆောင်တရားကိုယ်တွေကိုပါခေါ်ကြမယ်သင်္ခါရတရားလို့မှတ်ထားကြပေါ့။ဩဒီတော့ကဓမ္မတွေကစဉ်းစားလိုက်ပါတော့ဩမျိုးလုံးကမျိုးလုံးအထုပ်ပဲလို့ပြန်မြင်တော့တဲ့ရုပ်ဖြစ်ဖြစ်ပဲလို့ပြန်မြင်ရတာမမြင်သူကဖြစ်အောင်ပဲမမြင်ရတာပဲဒါပြန်ဓမ္မတွေခန္ဓာကိုယ်ဓမ္မတွေကပိုင်ကြလားကံကပိုင်ကြလားဒါပြန်ဒဂရမရိခန္ဓာကိုကံကပိုင်နေတော့ကြောင့်သူသူများပြုရင်လို့ခေါ်လာတော့ခန္ဓာကိုဖြစ်နေတော့ကြောင့်ဒီခန္ဓာကိုဘာတရားလို့ခေါ်ကြမလဲမထမထသင်္ခါရတရားလို့ဘုန်းကြီးဒဂရမတွေကမှတ်ထားတာပဲနော်ကံသင်္ခါရကပြုပြင်ထားတာဥဒုကအခုနည်းနည်းကျမ်းလာတော့ဒဂရမတွေမှာပူရုပ်ကြီးဖြစ်တယ်နော်ဒီလိုတွေဖြစ်သူကလာဥရဏပတ္တသူကလာစိတ်မချမ်းသာတဲ့ဒေါသစိတ်တွေလည်းပေါ်ကြ။အင်းဓမ္မတွေစဉ်းစားကြည့်ပါဘူး။ဩဒေါသနာဖြစ်တဲ့သုဒ္ဓရုပ်တွေကလည်းဥဒုကပြုပြင်ထားတာပါလား။သုဒ္ဓစိတ်တွေကလည်းဥဒုကမဖောက်ပြန်လာတဲ့စိတ်တွေပါလားလို့ဆိုရင်လွယ်ပါ။လွယ်ပါဘူး။ဒါပြန်ဓမ္မတွေခန္ဓာကိုယ်ထဲမှာလည်းသုဒ္ဓရုပ်တွေလည်းသုဒ္ဓစိတ်တွေလည်းဥဒုကပြုပြင်ထားတော့တယ်ဆိုရင်လွယ်ပါ။လွယ်ပါဘူး။ဒါပြန်အဲဒီသောရုပ်သောစိတ်ကိုလည်းသင်္ခါရတရားလို့နာမည်ပေးလိုက်တယ်။သောကြောင့်ဒကာဓမ္မနဲ့စားကောင်းလို့ဝါပြောလာတဲ့မျိုးလုံးတွေပါလို့ကြီးလာတဲ့ဆံမင်းတွေပါလို့ပန်းလာလို့ဆိုတာကောမရှိဘူးလား။အင်းဒါကြောင့်ဒကာဓမ္မကိုစားတော့လိုက်ပြီးဆံမင်းချက်ကိုဘောရှင်ကပြုပြင်လိုက်တာ။အာဟာရသင်္ခါရကပြုပြင်လိုက်တာနဲ့ဒကာဓမ္မရဲ့ခန္ဓာကိုယ်ဟာအသာရည်လေးစိုးရိမ်လာတဲ့ဝါပြောလာတဲ့လက်ဆက်လာတဲ့ဆံမင်းတွေပါလို့ကောင်းလာတဲ့သွားရပါရင်ပြတ်ဒီကရလာရဲဆိုရတယ်လေအင်းအဟာရသင်္ခါရကလည်းပြည့်ပြန်ဒီလိုကဓမ္မတွေအလုံးပါပဲစိတ်ကောင်းတာနဲ့ရုပ်ကလေးတွေနဲ့ရှင်လို့ရှိလို့မရှိကြဘူးအင်းအဲ့ဒါတွေကြတော့စိတ်သင်္ခါရကပြည့်ပြန်တာဒါပြန်သင်္ခါရက၄မျိုးပြည့်ပြန်ရတဲ့ခန္ဓာပြည့်ပြန်ခန္ဓာရခန္ဓာကိုယ်ကြီးကခန္ဓာ၅ပါးပေါ့လေခန္ဓာ၅ပါးကဘာပါလဲဓမ္မတွေသင်္ခါရခန္ဓာကိုပြုပြင်လို့ပေါ်နေပြုပြင်တဲ့ကံစိတ်ဥရုအာဟာရပေါ်ရရင်းကြပြုပြင်တဲ့ကပြုပြင်လို့ပေါ်လာတာကခန္ဓာ၅ပါးကိုဘာတရားလို့ခေါ်ကြမလဲရင်းနေပြီခမောင်ကြီးရင်းနေပြီရင်းနေပြီဓမ္မတို့ပြုပြင်လို့ရင်းနေတာခမောင်တို့ခန္ဓာ၅ပါးကြီးကသင်္ခါရခန္ဓာလို့မှတ်လို့ခံပါအာငါးပါးကြီးပါမှတ်ကြမယ်။အာသင်္ခါရကံတာဆိုတာဒကာဓမ္မတွေဒီနေ့သောသူကြီးတဲ့သင်္ခါပါတဲ့အကြောင်း၄ပါးကပြည့်ပြန်လို့ပေါ်လာတဲ့ခန္ဓာ၅ပါးသိမလား။သိပါဘူး။အကြောင်းကဘယ်နှပါးပါလဲ။သိပါဘူး။သံစိတ်ဥဒုအာဟာရ။မှန်ပါဘူး။ဒါပြန်ဓမ္မတွေခန္ဓာကိုယ်မှာ
ကြီးပွားအောင်လုပ်တာလဲဒီနေ့ပါအဲဆောက်ရအောင်လုပ်တာလဲဒီနေ့ပါဒါပြန်ဘုရားဓမ္မတွေခန္ဓာကိုယ်ကဩကံစုတ္တဘာသာတွေဤစီမံတယ်လို့ခံနေရတဲ့ခန္ဓာ၅ပါးရှင်လွယ်ပါဒါပြန်ဘုရားဓမ္မတွေခန္ဓာ၅ပါးသူများပြည့်ပြည့်တယ်လို့ခံနေရတော့ကြောင့်ကိုယ်ပိုင်ကိုယ်ဆိုင်ဒီဆဲမှာမပါဘူးလို့မှတ်ထားပါခန္ဓာ၅ပါးထဲမှာကိုယ်ပိုင်ကိုယ်ဆိုင်မပါဘူးလို့ဆုံးဖြတ်ချက်ဆက်ကိုယ်ပိုင်ကိုယ်ဆိုင်မပါဘူးဘာလို့ဒီဓမ္မတွေကတော့ရေကျင်းနေပြီးပြောရပါလိမ့်မလားလို့မေးတော့ဒီလိုဟိုကြောင်းလေးပါသိထားတယ်ခင်ဗျာ။ကံကပြုခြင်းတော့ဒီဆက်မှာတစ်ချက်ယုံနာပေါ်နေတယ်။စိတ်ကပြုခြင်းတော့တစ်ချက်ယုံနာဥဒုကပြုခြင်းတော့ယုံနာလေးပေါ်အာဟာရကပြုခြင်းတော့တစ်ချက်ယုံနာလေးပေါ်ဒါကြောင့်ခန္ဓာ၅ပါးဒီဓမ္မတွေကိုယ်ပိုင်ကိုယ်ဆိုင်ပါကြ။အဲသူတို့အပေါ်မှာဘယ်သူကထုတ်ကျယ်ပြီးခါကလားဖြစ်စီပြည့်စီဆိုတာစီမံနေပါလိမ့်မလဲဆိုတော့စီမံတဲ့အရှင်သင်လေးယောက်ပေါ်ရောပေါ့ဘယ်သူပါလိမ့်မလဲကံစေဥဒုဟာရဩဒကာဓမ္မတွေခန္ဓာကိုယ်ကံသင်္ခါရခန္ဓာကိုယ်ဆိုတော့ရိပ်မိသွားစီမံပြည့်ပြန်လို့ပေါ်လာတာကိုယ်တော်ကနေပြန်ဘာမှမတတ်ဘူးကိုယ်တော်ဒီဆက်ပါသေးလားကံကပြည့်ပြန်တဲ့တဘောတွေရှိနေတာဥဒုကပြည့်ပြန်တဲ့တဘောတွေအာရကပြည့်ပြန်လို့စုနေတာသဘောကျလားဥဒုကပြည့်ပြန်လို့အဲ့ဒီစုနေတဲ့ဥစ္စာ၅ပါးဒီ၅ပါးကခန္ဓာ၅ပါးလို့လည်းခေါ်နိုင်တယ်သင်္ခါရတရားလို့လည်းခေါ်နိုင်ပါဘူးခန္ဓာ၅ပါးလို့ရောခေါ်နိုင်ပါဘူးသင်္ခါရတရားလို့ခေါ်နိုင်ပါဘူးကောင်းပြီဒကာဓမ္မတွေမှာစုလို့ပြောကြတယ်ဆိုတော့ဒကာဓမ္မတွေခန္ဓာကိုယ်မှာကြားလို့ကြောင်းဖောက်နေရအဲ့ဒါပါဘုရားဒီကမ္ဘာကဘယ်ချောင်းဆောက်ရလဲသာသနာ့ဘုရားကံကြာဥရကြာအာဟာရကြာစိတ်ကြာဆိုကြာလူကြောင့်ထောက်နေတယ်အိမ်ငတ်တူတူပဲမှန်ပါဘုရားဓမ္မတွေခန္ဓာအိမ်ဟာဒါခန္ဓာအိမ်ပေါ့ဗျာခန္ဓာ၅ပါးကြာကံကြောင့်ထောက်နေရပါလေသာသနာ့ဘုရားလေကြောင့်ထောက်ပြီးဒီကလာနေကြတော့တစ်ချောင်းများပြုတ်ကြရင်ဒီခန္ဓာဘယ်မှလဲပြန်ပါဘုရားလေကြောင့်လုံးပြုတ်လဲလဲမှာပြန်ပါဘုရားတစ်ချောင်းများပြုတ်ပြန်ပါဘုရားဩဘယ်နဲ့ကြောင်လဲပါလိမ့်လုံးလို့မေးလိုက်ရင်တရားဓမ္မတွေဖြေရပါလားဘယ်လိုဖြေရပါသံဃာပါဘုရားအဲသံဃာရခန္ဓာပြာသူများမှီးနေရတာပါဘုရားရှင်းရဘုရုမှီးနေရပါလိမ့်မယ်သံဃာပါဘုရားသံဃာရူဝါရကိုမှီးနေရတော့ခန္ဓာ၅ပါးဆိုတာသိကြပါလားသိကြပါဘူးကောင်းပြီဒါဖြင့်ဒီကံကိုယ်ပိုင်ကိုယ်စင်ကဖြင့်မပါပါဘူးမပါပါဘူးဒါဖြင့်သူ့ကိုတရားဓမ္မတွေကအနတ္တတရားလို့ဆိုကြတယ်ဆိုတော့ဘယ်လိုဆိုကြပါ့မလဲကိုပိုင်ကိုဆိုင်ဆိုတာမပါလို့ကိုနဲ့ဆိုင်တာကိုပိုင်တာမပါတော့ကြောင့်ခန္ဓာ၅ပါးကိုအနတ္တတရားလို့မှတ်လို့ကြတယ်မှန်ပါဘူးခန္ဓာ၅ပါးဘယ်လိုမှတ်ကြအောင်ဩဒကာဓမ္မတွေသိသွားပြီအနတ္တလို့ဆိုတာသိသွားပြီဘာကြောင့်လဲဆိုတော့ကိုပိုင်ကိုဆိုင်ဒီထဲမပါဘူးဆိုင်မဆိုင်တဲ့ဆိုလို့ရှိရင်လားကံကြားကဆုံးတယ်ခင်ဗျားတို့ဘယ်မှလဲတာလဲကျဲတော့မကြွားကြနဲ့လို့သတိပေးခင်ဗျားတို့ကခင်ဗျားတို့ဘာခန္ဓာ၅ပါးတော့မတစ်ခုမှမပါဘူးအခုတရားနာနေကြတော့ခန္ဓာ၅ပါးဟုတ်လားအဲ့ဒါသင်္ခါရတရားသူများပြုရင်တော့ပေါ်နေတဲ့ခန္ဓာ၅ပါးသင်္ခါရတရားကိုယ်ပိုင်ကိုယ်ဆိုင်ဒီလဲပါတယ်မပါတော့ဒီတရားကိုဝိပဿနာရှိခြင်းတော့ကိုဘာတရားလို့အသိမှထားမလဲသင်္ခါရတရားတဏှိအနတ္တတရားလို့ဒီလိုထားလိုက်ရအောင်မှန်တယ်ဆိုတာကသဘောကျသူဟုတ်တယ်မဟုတ်တယ်ဒါကြိတ်ကုန်းရဲ့စီကတော့စဉ်းစားလိုက်ဒီကကံတစ်ခုထုတ်လိုက်ဒီကခုပြုတ်စိတ်တစ်ခုပြုတ်လိုက်ခုပြုတ်အာဟာရတစ်ခုမစားတော့ဘူးဆိုရင်ပြုတ်ပါလားဥဒုကတကားတော့လောင်ကျွန်းပလိုက်တော့ဆိုရင်ပြုတ်ပါလားဒါကဥဒုကလည်းဘုံဘုံအေးမှုမပေးတော့ဘူးဆိုတော့ဆိုရင်ပြုတ်ပါလားဩဒါပြန်ခင်ဗျားတို့ခုခံနေတော့ဒကာဓမ္မလို့သမုတ်ထားတဲ့ခန္ဓာ၅ပါးဟာသင်္ခါရတရားပေါ့ဗျာသူများကြည့်ပြန်လို့ပေါ့သူများဆိုတာကသိလားသိပါပါကံစေရူဟာရာရှင်းရလားကံစေရူဟာရာလို့သူများကပြည့်ပြန်သားလို့ခင်ဗျားတို့ခန္ဓာ၅ပါးကြီးဟာခိတ္တဒီကံတယ်လို့ဆိုလိုက်တာပေါ့ဗျာမှန်ပါပါ
ဆိုတာဘယ်လိုပါလဲစိတ်ကြံနေတာစိတ်ကြံနေတော့ဒါပြန်သင်္ခါရတရားဟူပြီးအခုကစမှတ်တာပါတဲ့တရားဓမ္မတွေဖြစ်တာကြီးပဲခဏပေါ်လိုက်ခဏပြောက်လိုက်ခဏပေါ်လိုက်ခဏပြောက်လိုက်ပေါ်တာလည်းတရားဓမ္မတွေနဲ့မဆိုင်ဘူးပြောက်တာလည်းမဆိုင်ဘူးအဲ့ဒါလေသိခါရမှာ။အော်တင်္ခါရတရားဆိုင်ငင်းမှုရှိပါလား။တပည့်ကြ။ဟုတ်ပါဘူး။တင်္ခါရတရားဟာဆိုင်ငင်းမှုရှိပါလား။တင်္ခါရတရားဟာဆိုင်ငင်းမှုမရှိဘူးဆိုတော့ဆိုင်ငင်းမယ်ဆိုလို့ရှိရင်ဖြင့်သူ့ကမမသာဖို့เสียတယောက်မှမပါဘူး။မှန်ပါပါဘူး။ဆေးကုเสียလဲ။မှန်ပါပါဘူး။တယောက်မှသမင်းကျွေးเสียလဲ။မှန်ပါပါဘူး။အဝတ်လဲเสียလဲ။မှန်ပါပါဘူး။ရက်ခတ်သေးเสียလဲ။မှန်ပါပါဘူး။ဘာမှပြုပြင်ကိုမလိုတော့ဘူးပါအခုတော့ဒကာရမတွေကကိုယ်ပိုင်ကိုယ်ဆိုင်ဆိုတဲ့တစ်ခုမှမပါတော့ဘူးဒါရကမသာဆွလိုက်လို့ကံကလုံးလိုက်တယ်မသာဆွလို့ရတာမှန်ပါဘူးကံကမသာဆွလိုက်တော့ဆိုလို့ရှိရင်မသာဆွလိုက်ရတာမသာဆွလိုက်ရတာပဲဥဒုကမသာဆွလိုက်ပါဆိုတော့မသာဆွလိုက်ပါဘူးအာဟာရကမသာဆွလိုက်ပါမသာဆွလိုက်ပါဒုက္ကမသာဆွလိုက်ပါမသာဆွလိုက်ပါဟာဥက္ကံပေါင်းဘယ်ကကိုယ်ဆိုင်ရအာထာရရှိလို့တော့မရှိပါဘူးအာရမရာဓမ္မကိုခန္ဓာ၅ပါးဗေယံများအကူကြအောင်သဘောပါသွားဘယ်လိုကြောင့်ဒီသင်္ခါရတရားကိုအာမကိုလောက်ပါလိမ့်မလို့လို့မေးလို့ရှိရင်သူများပြုပြင်ထားတာဆရာသူများစီမံလို့ခံယုံဖို့ဘယ်လိုဆုံးရစ်ချက်အော်ဒါဖြင့်ခင်ဗျားတို့ကဒီကနာကိုယူလို့အနာဆုံးပြီးဟားကြောင်းနေကြတာကိုမှန်ပါဘူးကျလို့ဆိုကြပါမှန်ပါပါငါဆုံးငါကြောင့်ငါကကြောင်းရတဲ့နွားကြောင့်သာပမာပေါ့ဗျာမှန်ပါပါငါကြောင်းရတဲ့စိတ်ကြောင့်သာသူကြောင့်သာပမာဆိုရင်ပြန်ဥက္ကမောင်လွဲပါမှန်ပါပါအဲ့ဒီအနာကနေပြီးငါမြပါမှလို့တော့သွားလုံးများထုတ်လိုက်ပြီမှန်ပါပါဦးဝါတို့အပြောတွေကလေမှန်ပါပါကိုယ်အငားမဟုတ်လားငားပါဘူးငားရနေပြီငားပါကျင်လို့တုံးဆိုတော့ငားကကိုယ်ပိုင်လုပ်ပြီးကြွားကြွားပါဘူးလွယ်လိုက်တဲ့ဖြစ်ခြင်းမှမပြောပါနဲ့မှန်ပါဘူးတက်တက်ရှင်လို့ပဲဆိုရင်ဥပါရံကျေမှတ်ပလားတက်တက်ရှင်လဲတယ်ဆိုတာကသူစာသဘောပါကြပါပါခင်ဗျားတို့ကဒီကွာရိုက်မကြံတာရှိသေးတယ်ကံကဆုတ်တယ်ဒီနေရာမှာမင်းလဲငါဘာမှလည်းတော့ပြောမကြံတာရှိပြောခွင့်ကိုမပေးဘူးကွာမင်းတည်းကြွားလုံးထုတ်တယ်လို့ကံကမထောက်ပံ့တော့ဘူးကွာဆိုလို့ရှိရင်ပြန်ပိုင်မလဲတာပဲဟုတ်ပါဘူးစိတ်ကမထောက်ပံ့ရင်လည်းဟုတ်ပါဘူးဥရဝါရကမထောက်ပံ့ရင်လည်းဟုတ်ပါဘူးဘုံတိတ်မကြွားနဲ့တော့ဟုတ်ပါပါကျွန်တော်တိတ်မကြွားနဲ့နောက်ကတရားဓမ္မတွေကကြွားခြင်းရသေးလားဘုံခင်ဗျားတို့ကဒီမှမကြွားဘူးအိမ်ကြွားတယ်အိမ်ကြွားတယ်ကြွားတယ်ခင်ဗျားတို့ကတော်တော့ကိုအိမ်ကြွားတာယူရခတ်ငါရှိလို့ပြောင်းနေတာငါမရှိမလို့ငါဆိုတာကတော်တော်ကြွားချင်တယ်ခင်ဗျားတို့ကဟမ်ဒီလိုလောက်ကြလို့ကသာမိုက်ကိုတယ်လို့ဆိုရင်လည်းမလွဲပါဘူးလွဲပါဘူးဘယ်လိုကြောင့်လဲဆိုတော့ငါရှိတဲ့ငင်းတဲ့လူချင်းတူတူချင်းများများဝင်နေထွက်တဲ့လူတွေများပြီးတော့ကနေတို့အကြောင်းငင်းတာငါမရှိသေးလိမ့်မယ်အမလေးကြွားလို့ငါထုံနေတော့သူ့ကိုယ်ကတော့ငါလည်းငါလည်းမပါဘူးပါရလားပါပါကံလေးဓဝရမလောက်ထားတော့ရုံနာမဲ့ပါတော့အဲ့ဒါငါလုတ်ပြီးငါသူကနေပြီးအိမ်မှာကောင်းကြီးလုတ်ပြီးဥပ္ပကောင်းကောင်းလုတ်ပြီးကြတာလားဥပဒံကျွားလုံးများထုတ်နေလို့ပြေးပါပါရုံကြောင်နာပါရလားပါပါဒါတော့ဘယ်လိုကြောင့်ဒီကျွားလုံးတစ်ခါတစ်ခါပေါ်လာပါလိမ့်မလို့ဆိုတော့အိုးအယူထားတဲ့အခါပါပါရုံကြီးဒီခါပါလိမ့်အယူထားပါပါဒိဋ္ဌိအယူထားတယ်ငါသင်ပြီးတော့ခန္ဓာ၅ပါးငါတော့ယုံနာ၅ပါးကိုငါသင်ပြီးအယူဆလာတဲ့ခါကျဥက္ကမောင်ကြီးကြွလာတာပဲဟုတ်ပါဘူး။ဒါကျင်းသွားပါလေ။ဒိဋ္ဌိအယူဆတယ်။ဒါကြောင့်ဒိဋ္ဌုံမတ္တကလို့ဆိုလိုက်တဲ့ဘုရားကဟုတ်ပါဘူး။ဒိဋ္ဌုံမတ္တကဆိုတော့ဒိဋ္ဌိကဒိဋ္ဌိဥမတ္တကကြီးဒိဋ္ဌိယူဆတဲ့ခါကြွရခွာ။ဟုတ်ပါဘူး။ကျင်းမလား။ဒါကျင်းများကြွကြပါလေ။ဟုတ်ပါဘူး။ဥပဝိရဒခသလားအိမ်မထထပြီးစူရခြင်းကြလို့ချင်းအဲ့ဒါဒီကသူတော်ကောင်းကကြည့်မယ်ငမငမကြည့်ရတော့ကကြည့်မယ်ဆိုအရင်နဲ့မလို့ယူရမဟာသူရပါသူရမှာပဲသူရမှာဒါကဓမ္မရင်းကြီးကအရင်နဲ့မလိုက်ပါသုဇာနာအယူထားတယ်လို့ဆိုရမှာအဲ့ဒါညံပါတဲ့လူမညံပါတဲ့လူမသိတာညံပါတဲ့လူကတော့ဖြင့်သူယူထားနေတာထားတယ်နော်သူရင်းကလူတွေကအရကလူတွေပြည့်နေတာ
ညံပါရလူကြီးကြတော့ဒီတော့မတော်ဘူးလားညံပါရကသူတို့သားသမီးတွေကလည်းဥစ္စေရတောက်ဆက်တဲ့အဲ့ဒါဒီဖွားကြီးဒီဖိုးကြီးကစူပေးမှာပဲညံပါရလူတွေကြတယ်လေခန္ဓာဥပဒနာညာဥစ္စေနေတဲ့ပုဂ္ဂိုလ်ကြတော့ဥစ္စမရေဘုရုစုစရာကွက်ပါလေကိုယ်ကိုယ်လို့ဆိုစရာပါရမလားကိုယ်ကိုယ်လို့ဆိုစရာပါတော့သူများလို့ပဲဆိုစရာရှိသေးတယ်အဲ့ဒီလိုသူကားတဲ့ခါကြတော့မှဩသင်္ခါရဆိုတာအနတ္တဘယ်ဟာကြီးကိုကိုယ်ကိုယ်တိုင်ဒီထဲမပါပါဘူးဒါကြီးကိုယ်လုတ်ပြီးကားကကျွားလုံးများထုတ်ပြီးကားကမြေတော့ခါကျဒိဋ္ဌိယူထားတာကြီးဒါကြလို့ခန္ဓာ၅ပါးမသိတဲ့ခါကျတော့ခန္ဓာ၅ပါးကမှပြန်တွေးလုံးကမပေါ်တဲ့ခါကျတော့မောဟကပါတာအဲ့ဒီကျတော့မောဟမတ္တကဆိုပြီးကားကလက္ခဏာပဲဒါကဒုက္ခမတ္တကဆိုတော့ဤတစ်မျိုးမောဟမတ္တကဆိုတော့ဤတစ်မျိုးတပည့်ကြားလားအဲဒီဆိုတော့ဒကာရမတွေဟာတော့အခုကိုယ့်ကိုယ်ကိုသင်္ခါရတရားလို့မသိသေးဘူးဘူးမပြောက်ဘူးဟုတ်ပါဘူးရှင်းမလားရှင်းပါဗျာဒီမှာကြိုးစွလုံနေရတာခေါင်းဆောင်လုံနေရတာကိုသူ့ဒကာရမတွေပြုတ်ငန်နေရကြတော့ဟာတူအယူဆုံးကိုဒီမှာပါရင်းနေတယ်။အဲဒီဆုံးဆုံးတော့ဘောဓရမတို့သူ့သေးစွာကြည့်တော့ဒီဆက်မှာဆံမင်းလေးတွေပင်ဒုက္ခပါရလား။မှန်ပါဗျာ။အားလေးတစ်ခုပေါ့။မှန်ပါဗျာ။အတန်လေးတစ်ခုပေါ့။မှန်ပါဗျာ။ဒါအကြောင်းလေးကပြည့်စုံထားတာ။မှန်ပါဗျာ။အဲဒီကောင်ကလူကြွားလုံးထုတ်တဲ့ခါကြလို့ရှင်ဓရမတို့သင်္ခါရတရားလည်းမသိ။မှန်ပါဗျာ။ဓင်္ဂါရတရားဆိုတာခံရတာမဟုတ်ဘူးအနတ္တလည်းသူမသိတဲ့ခါကြလို့ရှင်ဇင်အတ္တတို့ရှိယူလို့ရှင်ရောက်ဒုက္ခမရကလို့ဆိုလိုက်တာ။မှန်ပါဗျာ။သဘောကျ။ကျပါဗျာ။ဒုက္ခနာ၅ပါးကိုခန္ဓာ၅ပါးရဲ့လို့မသိသောကြောင့်လည်းမောဟမရကအဝိဇ္ဇာတူပြီးသောမောဟအယူဆတာ။မှန်ပါဗျာ။ယုံနေပါလား။မှန်ပါဗျာ။အဲ့ဒါကဒီကျုံးကလုံရဗာများသရုံးလို့မေးလို့ရှိရင်ဘယ်သိမ့်ကြောင့်ကြများတဲ့လူမှဒုက္ခများလာတာ။မှန်ပါဗျာ။သိမ့်ကြောင့်များတဲ့လူမှမှန်ပါဗျာ။ဒိဋ္ဌိယူအဝိဇ္ဇာယူဒါရီလာတာပဲ။မှန်ပါဗျာ။အဲ့တော့ဒီကျုံးကလုံရဗာမှာအလားများတယ်ဆိုတာသဘောကျ။မှန်ပါဗျာ။ဘုရုမှာများ။မှန်ပါဗျာ။အော်ဒါကြောင့်ဓမ္မတို့အမှန်တန်ကြောက်စရာကောင်းပါလား။ကောင်းပါပါဗျာ။အမှန်တန်ကြောက်စရာကောင်းတဲ့ဓမ္မတို့ဒီအိမ်မှာခေါင်းဆောင်လို့ရတာကြောက်စရာကောင်းဆုံးပဲ။မှန်ပါဗျာ။အိမ်တွေမှာကောင်းပါပါဗျာ။ခေါင်းဆောင်လုပ်ပြီးဆိုတော့အတ္တဒိဋ္ဌိကလည်းပါလာရဲ။ပါသေးဘူးလား။မောဟမတ္တကဆိုတော့မတူဘူးရော။မှန်ပါဗျာ။ဟာ။ကျွန်တော်ကသေသေးချာချာရှင်းတာကိုယူထတာသိပြီလား။မှန်ပါဗျာ။သေသေးချာချာမတူဆလို့ရှင်ကိုယူထတာကိုသာဝတိကုမတိမရှိပါဘူးအခုတော့ယူလုံးကခါမယ်လေအိမ်ကဘုရုပြောလိုက်မှာဘုရုဆိုလိုက်မှာဘုရုတော်ပြင်မပြောမပြီးလို့ဇာရုံးမှာပဲနေဆောင်တော်မှာပဲတော်တော်ကိုနာနာကြီးပြောလိုက်ဥမှာပဲဆိုလို့ချင်းချင်းဒီကတော့တွေးဆိုကြပါငါအိမ်ကမယူခါတော့မှာပဲဆိုတော့ဆန်တွေးရမတွေးရမပြေးပြီကလားအဲ့ဒါကလူငေါနဲ့လူကြီးကမှပိုသရုံးယူပါပါဘုရားရင်းကြီးလေနော်လူကြီးကလည်းဘယ်လိုလူကြီးတုံးလို့မေးလို့ရှိရင်ဘယ်လိုလဲဒိဋ္ဌိများတဲ့လူကြီးအဝိဇ္ဇာများတဲ့လူကြီးဒီပုဂ္ဂိုလ်မှများတယ်လို့ဥပဒေဆုံးပြေဆိုချာလူကြီးများအဝိဇ္ဇာများတော့သူဒီမှာဘယ်လိုမေးလို့ရှိရုံဆိုတော့ခေါင်းဆောင်လို့ခြင်လို့ရှိတယ်ဘုရားသူကရင်းကြီးမှန်ပါဘုရားဒါကြောင့်သင်္ခါရတရားသိကြလားတကယ်ကောင်းပြီဒါသင်္ခါရတရားဆိုတာဖြင့်ခင်ဗျားတို့ခန္ဓာ၅ပါးပဲဆိုတာပေါ်ကြဒါကြောင့်ဒီသင်္ခါရ၅ပါးမှာကြားပိုင်းဆန်း၆ခုထောက်ပြီးနေရပါလေဒါကြောင့်လေးဆန်းထောက်ပြီးဒီကရတော့ကြွားလုံးထုတ်လို့မတော်ဘူးကိုယ့်အကိုသွားနိုင်တယ်ကိုယ့်အကိုပြောနိုင်တယ်ကိုယ့်အကိုဆုံနိုင်တယ်ကိုယ့်အကိုစားနိုင်တယ်ဆိုလို့ရှိရင်တော့ခင်ဗျားတို့ကြွားကြတယ်ကြွားကြတာပေါ့ကြားလို့ဆန်းထောက်ပြီးနေရတော့ခန္ဓာ၅ပါးကဒီသမားကြီးကြွားလုံးထုတ်ရင်တော့မှားလိမ့်မယ်။မှားပါပါ။ဟုတ်ဘူးလား။မှားပါပါ။ကြွားလုံးကြောင့်ကားပါတယ်ဆိုတော့ဇုံတော့ဒီတစ်ခုတစ်ခုမှာဒီနှစ်ခုနှစ်ခုမပါဘူးလား။မှားပါပါ။အဲဒါကလည်းကွာနှစ်ခု၊ဒီလောက်နှစ်ခုနဲ့ပဲနော်။ဘုရားကလည်းဒီဘုကောကနေပြီးကြာလာမင်းတို့ငါပြောလို့ပြောရမလားဆိုလို့ရှိရင်ဥက္ကမောင်ယုံမလား။ယုံပါဘူး။ဒါဖြစ်လို့တော့။ကြားတော့ပါဘူး။သိမှုသလားမင်းတို့ငါလောက်ရရမလားမင်းတို့ရရလောက်မင်းတို့ရရကြည့်ငါလောက်နေရလို့ဆိုတော့ယုံမှာလားယုံပါဘာဖြစ်လို့တော့သူ့ကြည့်ဘာပြတ်တော့တာလဲဒီကအဲ့ဒီကျွတ်တော့ဗန်းဆောင်ထောက်တာယုံပါဘာ
ဒါပြန်ကြွတော့ကြွားသေးလေဟိုကျောင်းတော်ဓမ္မနဲ့ဘာစိုးမှာလဲပြုပါပါရေနေမလားအဲ့ဒါအိမ်ကြလို့ရှင်ကျောင်းတော်ဓမ္မတွေ့လို့ရှိရင်ပြင်အဲ့ဒါခဏတော့လေစဉ်းစားကြပြီးဩော်သူလည်းကြားလေးကြောင်းထောက်နေရတာပဲသူလည်းထလေးကြောင်းထောက်ပြီးသွားရတာပဲသူလည်းလူပြန်မမီဘူးလို့သူကကျောင်းတော်ကောင်ကျန်းတော်ကစားရတယ်ဆိုတာဥစ္စာမောင်ကြီးဟုတ်ပါဘူးသူများမီပြီးတမိုးရပါတယ်ဗျာကျုပ်မှာတော့မြင်နေတဲ့ပဲသောဒီကလာအောက်ကလည်းဒီကအောက်ကဖြတ်လို့ဟမ်လက်မောင်းတွေပါတယ်ရံပါဦးကျန်းတော့ပြန်ပါသေးဒီကလာနေတာအဲ့ဒါကသူလူချင်းမိကြောင်းသူတက်ပြလိုက်ခံတာမနေဘူးလားနေပါတယ်ကျုပ်ဆွမ်းရည်သတိပြန်မရှိပါဘူးသူတော်ပေးမှကျင်းမှပဲဝါရမယ်ပုဂ္ဂိုလ်တူတယောက်ဖြစ်ပါတယ်လို့သူပေါ်ပြောတဲ့သေးတယ်ရပ်ရပ်ပါဘူးဒီမှာလည်းဓမ္မတော့ခမည်းတော်ဆွမ်းရည်သတိတော့ဘာမှမရှိပါဘူးဗျာတန်ခိုးလူဟာတော်ပြီးတော့ကြားလေးကြောင်းဆွမ်းရည်သတိနဲ့ခမည်းတော်ဖြစ်တာနေကြတာပဲမှန်ပါဗျာတခါကျခဏကျန်တော့ဓမ္မတစ်ချောင်းနဲ့ပြောက်ကြည့်မယ်ဆိုတစ်ချောင်းနဲ့တစ်ခါကတစ်ခုသာဆုံးလိုက်ဥပါရတော်တော်အသွမ်းနည်းပြီမှန်ပါဗျာနှစ်ခုပြောလိုက်ရင်တော့မှန်ပါဗျာလမ်းသွားကုန်သားနဲ့လဲရတာပဲမှန်ပါဗျာဒီမှာခင်ဗျားတို့ကဘုပ္ပုကောတော်တယ်ခင်ဗျားတို့ကတစ်ချောင်းပြောက်ရင်ကိုပြစ်မှန်ပါဗျာဦးခမောမှန်ပါဗျာဘုပ္ပုကောကကျန်တော့တစ်ခုပြောလိုက်မှတစ်ခုကျန်တော့တစ်ဖက်ဖက်နဲ့လွှဲသွားပြီမှန်ပါဗျာခင်ဗျားတို့ကဒီလိုကိုလွှဲသွားလို့မကြည့်ပါဘူး။တန်ဖြုတ်လည်းပြုတ်ကြတယ်။ပြုတ်ဖြုတ်လည်းပြုတ်ပါဘူး။ဥရုဖြုတ်လည်းပြုတ်ပါဘူး။အာရပြုတ်လည်းပြုတ်ပါဘူး။ခင်ဗျားတို့ကတစ်ချောင်းဖြုတ်ကိုမခံနိုင်ဘူး။ပြန်မလား။ပြန်ပါဘူး။ဒါကြောင့်ခင်ဗျားတို့ခန္ဓာကိုယ်သူများပြုတ်ပြန်ထားတဲ့သင်္ခါရခန္ဓာကိုယ်ဝါမပိုင်တဲ့အနတ္တခန္ဓာဆိုရင်တော့လွဲရလား။မလွဲပါဘူး။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့ဒီသင်္ခါရခန္ဓာကိုယ်ကြီးဖြင့်ယနေ့ရှင်းရှင်းလင်းလင်းသိပါပြီ။ကြည့်သွားကြလားကြည့်ပါဗျာဒါပြန်တရားဓမ္မတော့ကိုယ်စွန့်ရည်လားနောက်အကြောင်းကြီးစွန့်ရည်လားအခုနေနေရတယ်နောက်အကြောင်းကြီးစွန့်ရည်သတ္တိနော်နောက်အကြောင်းကြီးစွန့်ရည်သတ္တိတရားဓမ္မတို့တဲ့ဒီခန္ဓာ၅ပါးနောက်အကြောင်းကြီးစွန့်ရည်သတ္တိနဲ့ခင်ဗျားတို့ကျုံဆောင်ရလားသူတို့စွန့်ရည်သတ္တိဝေဒနာငါတို့သူတို့စွန့်ရည်သတ္တိလက်ကလေးနဲ့သမန်းကြီးစားနိုင်တာရောမှန်ပါဗျာအင်းကောင်းကောင်းဖြစ်တဲ့ဝါရရကလေးကသူကလှုပ်ပေးလိုက်ကြံတော့ဥက္ကမောင်ရေသမင်းလေးစကားထဲရအောင်တွန်းနေကြတာပေါ့လေမှန်ပါဗျာကောင်းကောင်းဖြစ်တဲ့ကမလာဝါရောကောင်းကောင်းဖြစ်တဲ့ဝါရောကံကူညောပေးပါဘူးစိတ်ကြောင့်နေတဲ့ဝါရောကလည်းစိတ်ကူညောပေးတော့ပါဘူးဆိုလို့ရှိရင်ဒီသမင်းပွဲသမင်းကြည့်တဲ့နေရာလက်ကိုလှမ်းနေရရပါဘူးဒါဖြင့်ဓမ္မတို့ကိုယ်ပိုင်ကိုယ်ဆိုင်ခန္ဓာကိုယ်ထဲမှာကြာရှိကြဘာမှမရှိဘူးဆိုတာကောင်းကောင်းသိနေဒါဖြင့်ဒါသင်္ခါရတရားဟာအနတ္တတရားဟောရပါဘူး။သင်္ခါရတရားလို့လားဆိုတော့ဆိုရင်ဒီကခင်ဗျားတို့ညာထဲမှာသင်္ခါမမပိုင်ပါလားဆိုတော့အနတ္တရောက်လာ။ပြန်မလား။ဒါတော့ခင်ဗျားတို့ကအနတ္တရောလို့လည်းမသိတော့ဘူး။သင်္ခါရတရားလို့လည်းမသိ။သင်္ခါရတရားဟာခိုင်မြဲတဲ့အနတ္တခိုင်မြဲတဲ့သဘောမရှိပါဘူးဆိုတာလည်းမသိတော့ဘူးတဲ့ဓမ္မတရားကြွားလိုက်ငေါ်လိုက်ကြောလိုက်ဆိုးလိုက်မှန်တက်လိုက်သနာနဲ့ရှင်းလိုက်မာနနဲ့ထောင်လိုက်ဟမ်ဒိဋ္ဌိနဲ့ငါကောင်ကရှင်းလိုက်ဆိုတာဒီသင်္ခါရတရားမသိတဲ့ဖြစ်ပြတာသနာမာနဒိဋ္ဌိကျိုးလာတယ်လို့ဒီကတော့ဥက္ကမောင်ကိုဖတ်လိုက်တယ်မှန်ပါဗျာသင်္ခါရတရားမသိလိုက်တာတဲ့သနာမာနဒိဋ္ဌိကတခါတော့ဒီခန္ဓာကိုယ်ပေါ်မှာရှင်းလိုက်တဲ့သနာနဲ့လာလိုက်ပါလားဒီခန္ဓာကိုယ်ကြီးကငါသွားနိုင်ရဲ့ကွာမင်းတို့လောက်အကြမ်းခံနိုင်ရဲ့ဘူးဆိုပြီးမာနရောမှန်ပါဗျာငါအယုံငါရှင်နေလို့ဆိုတော့ဒိဋ္ဌိရောမှန်ပါဗျာအမှားတည်းလာကြကောင်းပါလားမှန်ပါဗျာဓမ္မတို့ဒါဘာမသိလို့ပါလိမ့်မလို့မှန်ပါဗျာဟောဒါကြောင့်ဒီနေ့သင်္ခါရတရားကိုပိုင်ပိုင်ပြောနေတယ်ဆိုတော့ဓမ္မတွေကောင်းကောင်းသဘောကျဖို့ကောင်းပါလေမှန်ပါဗျာဘာပိုင်ပိုင်ပြောနေပါလဲမှန်ပါဗျာဘာမသိလို့ကဏ္ဍမာနဒိဋ္ဌိလာနေတာမှန်ပါဗျာဥစ္စာမောင်ဘယ်နဲ့ကြောင့်မှန်ပါဗျာဘာမသိလို့ကဏ္ဍမာနမကြောင့်ပါလားဩသင်္ခါရတရားဒါကြောင့်ဆရာသမားတော်မှာဘုန်းကြီးတွေကဓမ္မတွေသင်္ခါရတရားသင်္ခါရတရားပဲလို့မှရှင်းရှင်းလင်းလင်းဘုံဘုံဖွင့်ပြလို့ရှင်းရင်ဆိုရင်ခင်ဗျားတို့သဏ္ဍာန်နဲ့လက်ဒီခန္ဓာကြီးရှင်းတော့မှာပဲမှန်ပါပါမာနနဲ့လက်သူ့အာကိုပြီးထောင်တော့မှာပဲမှန်ပါပါဒုက္ခညာလည်းဒါကြီးကငါ့ဟာပဲဟောဒီလေးပါးနဲ့ဘာမှမဆိုင်ငါပိုင်တယ်လို့ရှင်းနေမှာပဲမှန်ပါပါဒီဆုံးတယ်ဘုရားအဲ့ဒါလောက်ခင်ဗျားတို့ဒီသဏ္ဍာန်ကြီးမာနကြီးဒုက္ခကြီးဆိုတော့မသိရတော့ကဥပမမြလားမှန်ပါဗျာဒါဘာမသိလို့ပါသင်္ခါရမသိပါဘူးသင်္ခါရတရားမသိကြတော့ကဥပရင်အနတ္တမသိဘူး
သိတာခြားတော့မသိတော့ဘူးသင်္ခါရတရားမသိကြတော့အနတ္တမသိလို့ရှိရင်ချင်းလက်ကြပြီတော့အတ္တဝင်တော့မှာအတ္တလူကြီးမှန်ပြီဦးလားအတ္တလူကြီးဝင်လာရင်ဆင်းတဲ့လောဘကောမှန်ပါဘူးအဲမာနကောမှန်ပါဘူးဩဘုန်းကြီးဓမ္မတွေသင်္ခါရမသိနေကြောင်းကနာမာနဒိဋ္ဌိဆိုတော့ပပ္ပိဉ္စတရားတွေပွားရမှန်ပါဘူးသင်္ခါရမသိမှုကြောင့်မှန်ပါဘူးသေးသေးကြကြမှာသင်္ခါရကိုမသိရင်ပပ္ပိဉ္စလာမယ်သင်္ခါရသိရင်ပပ္ပိဉ္စထုတ်မယ်ပပ္ပိဉ္စထုတ်ရင်သံဃာသံသိမ့်မယ်သဘောပါရပါပါ။ဒါနဲ့ဒါဖြင့်ဒကာဓမ္မတို့ခန္ဓာငါးပါးဗာတရားပါလိမ့်မယ်သင်္ခါရတရားသိရင်အနတ္တကတွန်းဝင်သွားကိုယ်လောက်ခါရသိရင်တပည့်ဘုံမပါတော့မပါပါဘူး။ပါသေးရလားကိုယ်ပိုင်ကိုယ်ဆိုင်ကိုမပါပါဘူးမရှိတော့ဘူးဆိုတော့ငါဥစ္စာမရှိတော့ဘူးဆိုတော့အတ္တတို့ကပြုတ်ဆွတ်သွားတယ်ပြုတ်ဘူးလားပြုတ်ပါဘူး။ဒါကြောင့်ဟောရင်းနဲ့ဒီဉာဏ်ကြီးသားနဲ့အဲကျင်းနေမျိုးကံဖြစ်ကြအဲသားနဲ့မင်းနဲ့စကားမျိုးကြသားနဲ့မင်းနဲ့ရှင်သူရိယာနေကြဒါဖြစ်နေကြတာဩသင်္ခါရမသိလို့ဖြစ်နေကြတယ်လည်းမှတ်ကြသင်္ခါရမသိလို့ဖြစ်နေကြဒါဖြင့်ဒီသင်္ခါရမသိတဲ့ကံကြောဟာကွတ်တော့ခောင်းယူတာမှန်ပါပါသင်္ခါရမသိတဲ့ကံကြောကွတ်တော့ခောင်းယူပါဘူးကွာမနာနဲ့တော့မနာပါဘူးခင်ဗျားတို့ကပိုးနေသေးတယ်ပိုးနေသေးတယ်ပိုးနေသေးတယ်ဥက္ကမပိုးဘူးလားပိုးပါပါပိုးသေးတယ်တဲ့ပိုးသေးတယ်တခါတလေများလူကြီးတွေလောက်တဲ့ပုဂ္ဂိုလ်ကတခါတော့အလိုမကြများဖြစ်ပြီးဒီကရနေတဲ့ခါကိုတကယ်အဟုတ်ကြီးဖြစ်နေဒီကရကျောင်းလုံးကြီးနဲ့ထုတ်ပြီးနေတဲ့အခါကျတော့အိုးတန်ခါရတရားကိုဘိဓိတာပြောက်မှန်ပါဘူးဥပါဒံပြောက်ဘူးမှန်ပါဘူးပြောက်တယ်အဲ့ဒီအခါကျတော့အတ္တဒိဋ္ဌိရောတဏှာကဥစီမာနကဥစီဒိဋ္ဌိကလည်းဥစီလာတဲ့အခါကျလို့ရှိရင်ဇံတဲ့ပုဂ္ဂိုလ်တွေကိုနေပြန်မပြောင်းဖြစ်လာမှန်ပါဘူးဒီကယူးလေလေဒီလိုလုပ်တဲ့လူကယူးလေလေလူငှားနေပြန်မဖြစ်လို့မှန်ပါဘူးရင်းမိတယ်ဒီလိုလုပ်တဲ့လူကဘုရားဘုရားနေပြမရှိလို့လေဟုတ်ကောဗျာတေယမယူတာတော့ဆိုတော့ဘယ်တော့မပြေဘူးသူတော့တေယမလူတယောက်ယူတာရင်ရင်းမိကြလားအဲ့ဒါကိုယ်ရင်ကိုကြတော့ဘာများဖြစ်ကြအောင်မာတော့ဆိုတာကိုလည်းစဉ်းစားရရင်းမိကြပါရင်းမိကြပါဘယ်တော့ကောင်းပြောနေလို့ရှိရင်ဖြင့်ပေါ်လောက်ပါပြီဥပဒေ။ပေါ်တယ်ဥပဒေ။ပေါ်ပါဗျာ။ဒါဘုန်းကြီးကခေါ်ကြတော့မဟုတ်ပါဘူးတဲ့ဥစ္စာ။ဘုရားကိုကခေါ်ထားတယ်ကြည့်။မှန်ပါဗျာ။ဒါဝတ္ထုထုတ်ကြပါစေဒကာရမ။ဥပကကြီးကဒကာရမတို့ဆရာနဲ့လက်ဥစ္စာပြည့်နော်။မှန်ပါဗျာ။ပြည့်ပြီမဲ့လားသူဒီ။ဂါရမီကမပြည့်ဘူး။အင်္ဂရိဏမေကမင်းပြည့်သေးတော့ဆရာကအရင်ပြည့်ပြီမဲ့သင်ဟာဣဒ္ဓိရေကြောက်နေ။ရောင်ဆန်းနေနေတဲ့သင်္ဘုရုတွေတုံးလို့မျိုးတော့ခါကြတော့ဘုရားငါဆရာမရှိပါဘူးကွာ။ဒီမင်္ဂဘအောင်တဲ့ဇိနာဆိုတာငါဘာနန္ဒဇိနာဆိုတာငါဘာပဲလို့။အော်ဟုတ်ပြီမှာပဲသူတို့သူတဲ့ပုဂ္ဂိုလ်ပဲဆိုမျက်နှာပြဲသွားတာရှိတာပဲ။မှန်ပါဘူး။ဒီကောင်ကျွတ်ကြလား။ကျွတ်ပါဘူး။နောက်တော့လေငင်္ဂနောက်ရောက်ပြီဒီကလာမုဆိုးတရားနဲ့တွေ့လို့မုဆိုးရဲ့ဇင်းမျိုးကိုပဲဒီကလာမျိုးတော့ခါသိစားပါနဲ့။အင်းအောင်ကြအင်းအောင်ကြလို့သူ့ဘဆိုတော့ပါပြောက်မျိုးသွား။အဲဒီသုံးကြရမှာသာဝရနှင်ထုတ်လို့ဘုရားရှိရောရောက်တဲ့အခါဒီလဲဘုရားဓမ္မကျွေးကြလို့ပောက်တဲ့ခါပါတော့နော်။ဆိုတော့အဲ့ဒါမလို့ကျင်ပါဘူးတဲ့သင်္ခါရသတ္တရနဲ့ဆိုတာသူ့ဘကိုခေါ်တာ။အဲဒီမှာသူတို့ပြောပြီးဒီခါရဘုရားရှိတဲ့ငါတို့ဘယ်လိုပြီးပောက်သွားပြီးသူ့ဘသာဝရနဲ့မျိုးနောက်သူ့ဘလည်းကျူးရင်ဒီခါရလာတော့သူလဲဒီမှာလေပါတော့သူစိတ်ထဲမှာမျိုးကျင်တဲ့စကားသုံးခုကရှိမျိုးကျင်တဲ့စကားသုံးခုကပါရှိတယ်ဆိုလို့ချင်းကောင်းပြန်မှာသွားတဲ့ပုဂ္ဂိုလ်များရှိရခြင်းမလားသူစိတ်ထဲတန်ခိုးရရှိဒီခရာဘောဒီသာသနာခရာသာသနာမှတပါဘောမဆရာသာသနာမှတပါတရားတော်သာသနာများမှာအင်းသောတာပန်တရားကအနာဂံရမ်းမှာများရှိရလားဒါကသူမျိုးကျင်ကောင်းမြတ်မှာရှိရရှိကြလားပြဏမှာမွေးခြင်းလည်းဥက္ကမောင်ကြီးဒီတရားသာသနာမှာတပါးတခြားသောသာသနာတော်မှာနေတဲ့ပုဂ္ဂိုလ်များသောတာပန်တရားကနာဂံငန္ဓာပြဏမြေလားသင်္ခါရဒီရန်များမွေးတယ်လို့ရှိရလားဒီသုံးပုဒ်ကသူတို့ပြန်ပေါ်လာ
သဝိတာသုဘသုဘဘုရားသုံးချက်တော့ပြောပြလားကောင်းမြတ်မှာသွားတဲ့ပုဂ္ဂိုလ်များဆွေရရှိပါသလားသာသမီးချင်းဘုရားသာသနာမှာတပါးတခြားသောသာသနာ၌သောတပန်ဒါရကအနာဂံရန်တာဖြစ်နိုင်လေမဆက်ပြီးတော့သင်္ခါရတရားများခိုင်မြဲတယ်လို့ရှိပါရဲ့လားဒီသုံးခုမေးချင်းမေးချင်တော့ဥက္ကမတို့ကငန်းနဲ့သက်ရှိတာပေါ့နော်ကနနာပဲတဲ့ဘုရားနဲ့ဥပက္ခနဲ့တွေ့သွားပြီဥပက္ခကလည်းအတော်ရှိပြီနော်ဒီဆိုရင်ရှိပါဘူးဘုရားကလည်းဘုရားသစ္စာအတော်ကြီးကလည်းတေနာပြပြီးကလည်းသူ့ဘာဆိုတာလည်းမွေးတော့ဘုရားကဘုရားဖြစ်တယ်နဲ့သူ့ဘာမွေးတယ်နဲ့ဘုရားမကွာတာမကွာလာဘူးကွာလာတဲ့နည်းနဲ့ဆက်အဲ့တော့သူ့ဘာကဒီသုံးခုသူ့ညာထဲမှာပေါ်နေပေါ်နေတော့ဒုတိယဆရာကြီး6ယောက်ရှိသိကြီးတို့နော်မကကြီးသောတာရာပူရဏကတ္တဗတ္တဆိုတော့ဒိဋ္ဌိဆရာကြီးတို့သူကသွားသွားပြီးဥစ္စာမှာမျိုးတော့ဒီသုံးချက်ဟုတ်ပါဘူးဘုပ္ပကိုတွေကလဲလဲကိုမရှင်းနိုင်ဘူးလဲလဲကိုမရှင်းနိုင်တဲ့သစ္စာကျမ်းမှာဂေါရမဆရာကမေးမယ်မေးတော့မေးကျင်မေးကျင်မဲ့သူကငယ်သေးတယ်အမလေးတော့သာကြည့်မှာဂေါရမဆရာငယ်သေးတယ်အဲ့ဒါဒိဋ္ဌိကြီးတွေကတော့ဘုရားတို့ကြည့်တာကိုပြဘုရားမသိခင်ကသူတို့ဘုရားလုံးနေတယ်လို့ရင်းနေတာအဲ့တော့သစ္စာကျမ်းမှာဒီလိုဒီပုဂ္ဂိုလ်တွေကတော့မေးလို့ဒီမေးတာကျင်းလာအောင်ရှင်းမှုမရဘူးဘောဓမဆရာကလည်းမေးတော့မေးကျင်တယ်မေးပြန်တယ်ဟိုဘုရားတွေတော့အသက်ကြီးတာမဟုတ်တော့သူကဘုသူတာနဲလို့မယ်ဒါကြောင့်ဒီပု္ပ္ပသုံးခုသူမမေးသေးဘူးအမလို့တော့ကြည့်ကြနေတာဓမ္မတော့သာဝသာကတော့ကြည့်ကြနေတယ်ဆိုတော့ရင်းနေတယ်နောက်ကြတော့ဘုရားကတော့65ပါးပြည်ပါရဲ့တက်တော်ကလည်းရှင်းတယ်သစ္စာပြည့်ပြီးတော့အင်းမင်းမန္တမနဲ့ညီရမှာအင်းမင်းတို့ကြားတဲ့မှာဆရာပရိနိဗ္ဗာန်ဆန်းတော့မယ်ဆိုတာသူကြား။ဟာပု္ပ္ပဆာသုံးချက်ကလေးဒီလိုမေးကြ။ဘောရမလည်းငယ်တော်တော့မမေးရထားကြတာအတွက်ကြားပြီ။ဘုရားလည်းပရိနိဗ္ဗာန်ဆန်းတော့မယ်လို့ကြားတယ်မမေးလို့ငါကတော့ဒုက္ခဖြစ်တော့မှာပဲ။မမေးလို့ရဘူးဘောရမလည်းပရိနိဗ္ဗာန်ဆန်းတော့ငါမမေးလို့ရဘူးဆိုရင်ငါတန်လေးကငါဝိဝိသေချာနေငါဆောရပြီရဲ့ဥပါဒံသူဟာသူဘယ်ညံ့လဲမှန်ပါဗျာအဲ့တော့ဒကာဓမ္မတွေကလည်းမှတ်တာဒီကအမှန်တန်ကျောင်းကိုပြောပါတယ်မှန်ပါဗျာဘုရားကလည်းဒီပုဂ္ဂိုလ်မှမချွတ်ရသေးဘူးဥစ္စာမောင်ပရိနိဗ္ဗာန်ကိုမချမ်းမှန်ပါဗျာသူမချွတ်ရသေးဘူးမဆန်လေးဦးစောင့်အောင်အဲ့တော့ဒကာရမတွေကသူကြီးကဩသေမာတောင်တားပြီးစောင့်နေကိုလို့မဆိုရဘူးဘုရားသေမာတောင်တားပြီးစောင့်စောင့်ဒီကာလနေရဲဆိုတော့အဲ့ဒါမှတ်ထားကြတော့ခင်ဗျားတို့ဝိပဿနာရှုဒီကာလဥမာသေမာဝေဒနာလာတဲ့သူကြတယ်လူတိုင်းကသေမာဝေဒနာတော့လာမှာပဲမှန်ပါပါအဲ့ဒီဝေဒနာကိုဒီတဲ့ဉာဏ်ရှိပြီးသိပြမောင်းရှုဒီကအဆုံးရှုသွားလို့ရှိရင်ဆိုမြုပ်ကမြင်းလို့လို့ရှိရင်သိကုန်မသေးဘူးဆောင်းလို့ရသူကမှရင်းနေအသေးကိုတားနိုင်တယ်ဒါဓမ္မတွေသဘောပါအသေးကိုတားနိုင်တယ်တဲ့သူသူကံတဲ့ဥပါဒံသုံးလာပြီးဆောင်းသူပါသူပါသူပါကညာမြင်မှုပြသူကလည်းစကားကခေါင်းကပြောတဲ့တိုင်ကြီးနေတာဥပါဒံကြားပြီမကြည့်ဘူးလားဘောဓမ္မဘုရားငယ်တယ်တဲ့မေးတယ်မူတယ်ဒီမေးခွေရဒီလိုတော့ဒီဆရာဒီဆရာတွေကိုမေးပြီးပြီးတော့ရှင်းရအောင်တော့မဖြစ်နိုင်ပါဘူးတဲ့ဘောဓမဘုရားမင်းမကျန်တော့ငယ်သေးတယ်ဆိုပြီးငယ်ငယ်နဲ့ဆိုင်လာတယ်ငယ်ကလာတယ်သူတို့ကဘုရားအရာကြည့်တယ်ဒီသူကငါချက်မှကြွမှာငါအလကုံးလာရှိပရိနိဗ္ဗာန်ရှားမှာသူမဆွတ်ရသေးလို့ဆိုရင်ပရိနိဗ္ဗာန်ရှားတော့ဖြစ်သေးဘူးဆိုပြီးတော့သုံးလာသေးတယ်ဝေဒနာနုပါဒနာရှိပြီးတယ်ခန္ဓာကိုယ်ကြီးကိုခလသမာဘဆိုတဲ့မုဒ္ဒံကိုအောင်ပြီးနေညာနဲ့ဆုတ်ဆက်တာခန္ဓာကိုယ်ကြီးဖယ်ဖို့မကြည့်ရရင်းပြီလားအဲ့ဒါခင်ဗျားတို့လောက်ထားတဲ့အလုပ်ဟာမသေးဘူးဆိုတာမှတ်ပါဟုတ်ပါဘူးဗျာဆောင်းရအောင်သာလောက်ပါဟုတ်ပါဘူးဒီပြေဒီဉာဏ်လေးကလာနိဗ္ဗာန်အောင်ပြီဖရသမဘာသာဝင်စားနေဖရသမဘာအတွင်းတော့ဥပါဒေမသေးကောင်းဘူးဟုတ်ပါဘူးဒီကမှရင်းပြီဒါကခင်ဗျားတို့နိဗ္ဗာန်အောင်ပြီနေနိုင်လို့ရှိရင်သေရမသေးရဟုတ်ပါဘူးအဲ့ဒါနဲ့ဘုရားကခန္ဓာကိုယ်ကြီးဒုက္ခနာကိုယ်ကြီးဖရဖရမကျဲပဲနဲ့နေရအောင်ဖရသမဘာနဲ့ထုတ်တယ်တပည့်ကသုဘဆောင်သုဘတယ်မရုဆောင်သုဘပါဘုရားအဲဒါပြန်
ခင်ဗျားတို့လောက်ထားတော့ဇေယျဟာရှင်သက်တမ်းတားနိုင်တယ်ဆိုတဲ့သူတွေဥပဒေနဲ့ရှင်းပါပြီ။ရှင်းပါပါဗျာ။သူကြီးရတော့မလွန်နိုင်ဘူးပေါ့ဗျာတားရုံနဲ့ရတာသူကြီးရတော့ဘာမှမလွန်နိုင်ဘူးမရဏဓမ္မမရဏအနာတိသောမလွန်တော့မလွန်နိုင်ဘူးပေါ့မလွန်နိုင်ပေမဲ့လည်းတားလို့ရပါဘူးရှင်းမလားရှင်းပါတားလို့ရပါတယ်ဘာနဲ့တားရင်ဖရဲမှာပဲတားဘာရမတို့ဘာနဲ့တားကြမလားဖရဲမှာပဲဆိုတာကတရားမှာမဟုတ်ပဲနိဗ္ဗာန်အောင်ပြုနေတာဖရဲမှာပဲကြီးမှလားသဘောကျလားဒီကမှမေးရကြ။ရပါဗျာ။ဒါဒါဖြင့်ဓမ္မကသူ3လကြည့်ဆောင်။ဟုတ်ကဲ့အမေကိုမလာဘူး။မလာရမဲ့လဲဒီကမှဆောင်ရလိမ့်မယ်။မှန်ပါပါဗျာ။ဒီပုဂ္ဂိုလ်သူများဆက်လို့လည်းရမှာမဟုတ်ဘူး။မှန်ပါဗျာ။ဖရာနဲ့မှစွတ်တောင်းရမယ်ဝင်ရမယ်ဖရာဝင်နေရတယ်မှတ်ထားစမ်း။မှန်ပါဗျာ။ကျမ်းမလား။အဲ့ဒါဓမ္မလို့ဒီခွန်ကြီးကပြောကြတာက။ဩဖရာဝင်နေရတယ်ဒုံပါဘူးဆိုတော့ပြေးကြတော့။မှန်ပါဗျာ။ဘုရားဝင်နေရတာအစမှပြင်ဆွဲပြီအဆုံးမှဒီတူပါဇာငါလူကုန်ပြီဇာနဲ့ပုဂ္ဂိုလ်သူ့ဆံနဲ့သူဆွဲရလို့မယ်သဘောပါလားဘုရားဝင်နေရတာသူ့ပါအဆုံးပဲဇာဝါရင်ရှင်းနပ်ပါအဲ့တော့ဇာကျန်တာတွေကလို့ဆိုဇာနာသူများဝင်နေရသူများဆွဲလိုက်မယ်အဲ့ဒါငါဆိုင်နေပုံမျိုးငါရှိတယ်ကြွတ်မှာမဟုတ်ဘူးသူ့ဆံနဲ့သူတွေ့မှာကြွတ်မှာယုံနေပါလားဘာလဲတော့ဒါဒါပြန်ဒီအရမတွေကဩသူဆရာနဲ့တို့နဲ့ဒီလိုသွားရမှာကိုဆိုတော့သုမေဥစ္စာကြီးလုံးတလုံးဘုရားဆောင်မနေနဲ့ဘုရားကလည်းမဆောင်ပါဘူးခင်ဗျားတို့ဆောင်သေးလားဆောင်ပါဘူးနောက်ဘုရားခင်ဗျားတို့ကကြိုးဆောင်နေမဲ့လားသူ့ဝင်ရမဟုတ်ဘာကုန်ပါဘူးစိတ်တော့ပါပါမပါဘူးတဲ့အကောင်ဝင်ရဖြစ်စေဦးတော့ဒီတရားတွေကဝိပဿနာလုပ်လုံးမထားဘူးလေဘာဟောမှမသိဘူးဟုတ်ပါဘူးပါနေမပါဘူးကျောက်ဆုံးရုပ်ကြီးဆောရာပြန်ခင်ဗျားတို့ရှုနေတဲ့တရားသက်တမ်းကိုလည်းကမ်းမြင့်နိုင်တယ်ဆိုတော့ဒီလိုရှင်းတော့ရှင်းပါပါဘုရားသမားဘာနဲ့ဆုတ်ဆပ်ပြီးကြတော့ဒီသူပါကိုဥပါဒေနဲ့၃လကြည့်ဆောင်ပါပါဘုရားကမလာဘူးမလာမှဘယ်ရတော့သိတော့သူဟာဒီကောင်တော့ငါပရိနိဗ္ဗာန်ဆံဃာကြီးရှင်နိုင်မှလာမှာပဲဆိုတော့သူကျောက်ဆုံးပါဘုရားဘယ်လိုရှင်းလာမှာလဲအဲ့ဒီမှာဆရာနာကသူကလည်းဆရာကပြိဋ္ဌာန်ကစံတော်မှာနေဝင်စံတော်မှာအရင်ကလို့ဆိုရင်ဆိုရင်လုံးလုံးဝင်ရင်ထုတ်တော့မယ်အဲ့ဒီကောင်ကဘာတော်ဆရာကအဲ့ဒီအင်းမင်းမင်းကြီးကမှာပြိဋ္ဌာန်စံမယ်လို့ကြားပြီဆိုတော့ကအဲ့ဒီရောက်နေတာကိုသူသိနေပြီကျဲဒါကဥစ္စမောမဆက်လာဟမ်ခိုးကတော့မဆောင်ဘူးဆိုရင်မဆက်ဘူးလားသူဆက်ပါဘူးအဲ့ဒါနဲ့ပဲသူသွားသွားတဲ့ဆင်းရဲနာမဝင်ရဘူးလူမှအရေးကြီးနေတယ်ဒီကံကမျိုးသူကလည်းဉာဏ်နာသုဘဖွင့်ပေးလိုက်ကွာဒါကြောင့်နေတာဝိုးသွားတယ်ရှင်းပြီလားသုဘဖွင့်ပေးလိုက်တော့ကမတားပါနဲ့ဆိုတော့ဘုရားညောင်ကြောင့်မပရိနိဗ္ဗာန်စံမယ်လို့ဝန်တွေပါလို့ပြောလို့နေတော့ဆိုမှသူသွားပြီတော့သူကမှမေးတာလေမေးတော့ဆန်းကသုံးချက်မေးတာပဲကောင်းမြန်မှာဂေါရမဘုရားတို့ရှင်ပြငယ်ရလို့မမေးပဲထားတာအခုတော့ပြိဋ္ဌာန်ဆံမယ်ဆိုတော့မမေးလို့ရမှာဆိုတော့လာမေးတာသူကနိဗ္ဗာန်ရောက်ခြင်းတော့ဖုတ်ပြီးပြီမမေးလို့ရမှာဆိုတော့လာမေးတာပါတဲ့အရင်တုန်းကသူကတော့ဆန်းလာကြတာကြွားပါပြီးတော့ဂေါရမဘုရားကလည်းဘုရားတော့အငယ်ဆုံးပြနေတော့မေးလို့ဒီပု္ပ္ပစာပြင်းနေမှမတင်ဘူးအခုတော့ပြန်ပြိဋ္ဌာန်ဆံတော့မယ်လို့ငောင်းလောင်းပေါ်ရောက်ပြီးကြားတော့ဘုရားကလာကြတာမမေးလို့ရရင်သူဒုက္ခသူမှဒေါမနကဖြစ်နေမှာဆိုလို့လာမေးရပါတယ်လို့အမသတ်တင်းနေမှာလားသဘောပါကြလားပါပါအဲ့ဒီခေမကမေးကမေးကဆရာလည်းပြင်းနေမှာဆန်းတော့မေးတာကဆရာမဒီမေးတာကောင်းမြန်မြတ်ရှင်ရာကောင်းမြန်သွားတဲ့ပုဂ္ဂိုလ်တွေရှင်ရနေဖြစ်မှာလားဒါကဓမ္မတို့ဘယ်နဲ့ရှင်ပါကောင်းမြန်သွားတဲ့ပုဂ္ဂိုလ်ရှင်ရနေဆရာလည်းအဖြေပဲပြပါတော့ဘယ်နည်းနဲ့ရှင်တော့မလားကောင်းကင်မှာသွားတဲ့ပုဂ္ဂိုလ်ချွေရမထနိုင်ဘူးရုံးနေလားအဲအတ္တဒေဝဗရဏတိသမနောနတိပါရီတိဒီဂေါရမဆရာသာသနာဂေါရမဆရာသာသနာဆိုတာခင်ဗျားတို့ညက်ကိုသွားနေနေနော်ညက်ကိုမှဆိုတဲ့ဥပဒေသာသနာဆိုတာကအာနောက်2000လေရကြောက်ကြံနေတာပဲလေအဲ့ဒါကြီးသွားယူမနေနဲ့အဲ့ဒါညက်ခေါ်တယ်သာသနာမဟုတ်ဘူးသာသနာဆိုတာကအခုဖြစ်တဲ့သူဟုတ်လားဟုတ်ဒီအဆုံးမှ
သာသနာခေါ်တာသာသနာဆိုတာမြစ်ကိုခေါ်တာလားသုံးမကိုခေါ်တာလားအဲဒါပြန်ဒကာဓမ္မတို့ခင်ဗျားတို့ကမြစ်ကြီးသာသနာလုပ်နေတာသိချာလွဲတယ်နော်သာသနာဆိုတာဘာပါလဲအဆုံးမဘုရားရှင်ကိုယ်တော်ကြီးဟောကြားတဲ့တရားတင်ကျင့်ကြံကြဆိုတဲ့အဆုံးမသိမလားအဲ့ဒီဆုံးမပါခေါ်ကြမှာအေးဒါသာသနာလို့မှတ်လိုက်ကြပါတဲ့အဲ့တော့ဘုရားကတဏ္ဍာကကောင်းမြတ်မှခြေရရှိပါသလားဆိုတော့ဘယ်နဲ့ခြေကြတယ်အရှင်ဘုရားသာသနာမှတပါအရှင်ဘုရားအဆုံးမမှတပါဘုရားဒုတိယကြီးဘုရားကြောက်တယ်ရှိရမလားအဲ့ဒီအရှင်ဘုရားအဆုံးမမှတပါတဘာသောဒိဋ္ဌိတို့သာသနာတော်မှာဆုံးမတဲ့တရားများဟာသောတာပန်တရားကနာဂံဖြစ်နေပါရဲ့လားလို့မေးတာအဲ့တော့သူကငါဘုရားရဲ့ဆုံးမမှတဘာကျန်တဲ့ဆုံးမဟာသောတာပန်တရားကနာဂံဉာဏ်ကနိဗ္ဗာန်ရောက်ကြုံတရားမဟုတ်ဘူးကွာဒီကောင်ရေးနေတာသူကလည်းရေးနေသူကလည်းမေးလို့ပြောတာနော်အဲ့ဒါကိုတရားဓမ္မတွေကအခုဘုရားကဟောနေတာဘုရားကြီးဆုံးမကြီးဒီဆုံးမတန်ခင်ဗျားတို့ကလောင်းနာကျင့်ကြံကြောက်အထုလို့ရှိရင်ဖြင့်ခင်ဗျားတို့လူရှိတဲ့ဒုက္ခသာတင်ကျင်းရင်းနဲ့မိဘရောက်မယ်နော်ဆောင်းနာရကိလေသာအပူဓာအလောင်းဓာတ်တွေသိတဲ့အရာကိုရောက်မယ်လို့ဒုက္ခသာတင်ကျင်းရင်းနဲ့ရှိရောကိလေသာခတ်တင်ကျင်းနဲ့ရှိရောရောက်မယ်ဆိုတာသဘောကျအဲ့ဒါခင်ဗျားတို့ဘာမှပူကြမရှိဘာမှပူကြမရှိအခုဘုန်းကြီးပြောနေတဲ့ဆုံးမတန်ခိုးပါဠိတော်အဓမ္မဝရပါဠိတော်ဘာနာသပါဠိတော်ဒီလိုပါဠိတော်ကဟာဒီဆုံးမတယ်ဘုရားဆုံးမကြီးတဲ့ဓမ္မတွေအဲဒီဆုံးမတဲ့ခင်ဗျားတို့ကဘုန်းကြီးပြောတဲ့တိုင်းကလိုက်နာကျင့်ကြံကြိုးပို့လို့ရှိရင်သောတာပန်သာရကအနာဂံဉာဏ်တာဘယ်ခါမှဆုဖြစ်နိုင်တယ်သဘောကျဘယ်ခါမှဆုဖြစ်နိုင်တယ်လို့ဆိုတာသိကြပါလားဒီကမှာသိကြပါလားသိကြပါလားအော်ဒါဖြင့်ဆုံးမတဲ့ဆရာကဖြင့်မလိုပါဘူးမလိုပါဘူးလိုပါဘူးဆရာလောက်ညာမဲ့ပုဂ္ဂိုလ်လိုချင်လိုလို့မလိုပါဘူးအဲကိုလိုလို့ဖြစ်တာတော့ဘုရားကမတတ်ဘူးမှန်ပါဗျာဆုံးမတာကတော့ဖြင့်သောတာပန်သရဂနာကငါးနာဖြစ်နေတယ်ဆုံးမကြီးဆုံးမမှန်ပါဗျာအဲဆုံးမတဲ့ကံလမ်းညာပြီးခင်ဗျားတို့ကဒီနည်းတိုင်းကလောက်ကြမယ်ဆိုရင်တော့ဖြင့်ဆရာမရှိတော့ဆင်းရဲတယ်မဆိုင်ဘူး။ဆရာရှိလို့စိတ်တမ်းဝင်တာဒီတဘုံကြီးပေါ့ဗျာ။ဆရာရှိရနဲ့လေ။အဲ့ဒါကဓမ္မလေ။ရှင်ဝိပါဒနာမှတပါးတပါးသောသာသနာမှာသောတာပန်တရားကအနာဂမ်ကနေဖြစ်နေပါလားလို့သူကလည်းမေးတယ်။မဖြစ်ဘူးကွာ။ငါဘုရားဆုံးမသွားရင်သောတာပန်တရားကအနာဂမ်ကနေဖြစ်နေတယ်။ရှင်းမလား။ဒါတရားဓမ္မတွေသူကလည်းတော့ဥက္ကမောင်တို့တရားသစ်တို့ဘုရားဆိုတော့အငယ်ပဲရှိရသိကြပါလားသိကြပါဘူးဗျာတဲ့ဦးကသိကြပါသိကြပြီမဟုတ်လားအငယ်ကြည့်တော့ကွာဆင်းလွန်ပေါ့လေသူဆင်းရဲမလဲလိုက်ပါနဲ့အဆုံးမလိုက်နိုင်ရင်ဘယ်ကြီးဆုံးရတယ်လို့ရမှုဖြစ်မှာလဲသိမလားအဆုံးမကိုယ်သာဘုန်းကြီးတရားဓမ္မတွေကလိုက်နိုင်ကြပါဟောဒီဝေဒနာကိုဒီလိုရှုကစိတ်ကိုဒီလိုရှုကအရှုဆိုတဲ့ကောင်ကရှုနေခင်ဗျားတို့မနေ့ကသူတော်ကံသူ့နဲ့မက်ကသူ့ဟာသူဆောင်သွားတာပဲမှန်ပါဗျာမနေ့ကတည်းကဥက္ကမောင်ဆက်နေပြီလားဆက်ပါဗျာအဲ့ဒါသုံးမဆိုတာသူရှုနေတယ်လို့ဆိုတာမှန်ပါဗျာဒီလောက်သောက်ဒီဒီကာလာဒီလောက်မပြအောင်ထားဒီကာလာဥပဒနာလောက်ရှုနေဥပဒနာမက်ကလောကုတ်တရားမက်ဖြစ်အောင်ဆောင်သွားမှာပဲမှန်ပါဗျာသူကြရမှန်ပါဗျာဒါပြန်အမ်းမြဲနေပြီရှိသေးတယ်မှန်ပါဗျာဩတော့ဘုရားဆူဆူနဲ့လွဲခဲ့တော့ဆိုရင်ဂေါရမန်နဲ့နောက်ဆုံးပြီးလွဲရတယ်ကိုကျိုးနေတာပဲလို့မောင်းမိပါနဲ့မှန်ပါဗျာကိုယ်ကျိုးနေတာပဲလို့မောင်းမိတာသူပါဝကကကျင်ဆဲကြီးကအခုပြောတဲ့သူ့ဘအဆုံးကိုပါမှန်ပါဗျာသူ့နောက်မှာချွတ်တောင်းဝင်လိုက်တယ်ဥက္ကမောင်ငဲခလာမှန်ပါဗျာဟမ်ဒီလိုကျမဝင်လိုက်တာအင်းကြီးကမှဝင်လိုက်တော့ဟမ်ဓမ္မတော့ကလည်းဆက်မှာချွတ်တောင်းဝင်လိုက်တာသူ့တော်ကလည်းဟုတ်သေးရတာပါမှန်ပါဗျာသိကြဘူးလားကအဲ့ဒါကိုထောက်ကြည့်ကြမှာဒါဓမ္မတွေကဩသူကစောတော်မိုက်ဆွဲတယ်ဒါကြောင့်ဘုရားသူလွဲကြတာသောတာပန်ကိုယ်ကျင်းနေပေါ့လေဘာမှခင်ဗျားတို့ဝန်မနေနဲ့သူ့ဆရာနဲ့သူကျွတ်တောင်းဝင်နေမယ်လို့ဟောလို့ဆက်ပါဘုရားရှင်းမလားရှင်းပါပါအဲဗုဒ္ဓဘာသာကခုပြေသွားပြီလေရှင်းပါပါကောင်းမြတ်ရှိရရှိပါသလားရှင်းပါပါ
သင်္ခါရတရားမျောတယ်လို့ရှိပါရဲ့လားဒီဘုရားသာသနာမှာတပါးတပါးတော့သာသနာသရဗန္ဓရာကနာဂံညာနာဖြစ်နေကြလားဖြစ်ပါပါဗျာဒါသင်္ခါရတရားတတိယဆက်ကသင်္ခါရတရားများမျောတယ်လို့ရှိပါကြလားလို့မေးလိုက်တယ်မှန်ပါဗျာသောတဂါရမတွေဘယ်နဲ့ဖြစ်မှန်ပါဗျာသင်္ခါရတရားတွေကမျောရလားမှန်ပါဗျာသင်္ခါရတရားဆိုတာခင်ဗျားတို့ခန္ဓာ၅ပါးလို့ငိုဆိုးပြတ်တယ်ဟာမြဲပါလားမမြဲလို့ပေါ်တရားဓမ္မတွေကခဏခဏပြောင်းနေရတယ်နဲ့ရှင်းနေရတယ်နဲ့တော့ကြာရရတယ်နဲ့တော့ကြာရတာပြောက်သွားတာနဲ့ပြောက်တဲ့ဝေဒနာပေါ်လိုက်ရတဲ့ဝေဒနာပေါ်လိုက်ဟုတ်လားခါတဲ့ဝေဒနာပေါ်လိုက်ဝါတဲ့ဝေဒနာပေါ်လိုက်ဘယ်မြဲတာကိုပါသေးလားမြောင်းတာပေါ်လိုက်အညောင်းပြောက်တာပေါ်လိုက်ရတာမပါသေးလားဒီကမြည်လာတာပေါ်လိုက်ကျူးလာတာပေါ်လိုက်မှန်ပါပါငါတို့လေးတော်တာပေါ်လိုက်ကျူးလာတာပေါ်လိုက်ဒါတခဏငါးပါးမြဲသေးလားမြဲပါဘူးအဲ့ဒါခင်ဗျားတို့သိခေးလေမမြဲတာကိုဘုရားကအကျမ်းမမြဲတာပြောတော့အမှုမမြဲတာကတော့ခင်ဗျားတို့သိခေးသိကျူးလိုက်ကြောက်သွားလိုက်သိကျူးလိုက်ကြောက်သွားလိုက်ဒီလိုမရှိဘူးလားဝေဒနာတွေရဟောပေါ်ဒီကပေါ်ကြောက်သွားလိုက်ကြောက်သွားလိုက်မရှိဘူးလားအဲ့ဒါသင်္ခါရတရားတွေမမြဲတာပြတဘောပြမှန်ပါသင်္ခါရတရားမြဲလားမမြဲဘူးဟာမြဲတယ်ကဒါဓမ္မတွေဒီမှာဘုန်းကြီးကပို့တော့ဟောတာမှန်ပါဒီကြောင့်ကြောင့်လေးကစီမံလို့ခန်းနေရတာမှန်ခင်ဗျားတို့ကိုယ်ပိုင်ကိုယ်ဆိုင်ဒီဘက်ပါရတာမှန်ပါဒါပြန်သင်္ခါရတရားမြဲမှန်ပါသိကြပါလားမှန်ပါအဲသင်္ခါရတရားဘယ်တော့မှမမြဲဘူးလို့ခင်ဗျားတို့ညာနေတော့တဲ့ပြီးတော့ရှုနေကိုယ်စိတ်ကိုရှုကိုယ်ဝေဒနာကိုရှုကိုယ်ရုပ်ကိုရှုကြောက်ကြရှုမနှဲတာသူကပြောလိုက်မှန်မမြဲတာခန္ဓာကပြောလိုက်မလားမမြဲတာဘယ်သူကပြောမလဲသိမလားဒါနဲ့မေးသေးတယ်ဒီကမောင်ကြီးနော်နောက်ဆုံးပြီပု္ပ္ပသုံးကြတော့ပြီးသွားပြီသာပါလားမှန်ပါပါနောက်ဆုံးပြီဒီမေးတဲ့ကကသူကတော့သိမှတ်ကြတာမှန်ပါပါဟောအရှင်ဘုရားကတော့အခုအင်းမွေမျိုးကြားမှာပြိမ္ပန်စံတော့မယ်အရှင်ဘုရားမရှိလို့ရှင်အရှင်ဘုရားသာသနာအရှင်ဘုရားရုပ်သိမ်းသွားတာလားအဲ့တော့မေးကြတယ်။အမှန်ပါဗျာ။ရန္တာဒီသောတာပန်ကရာအနာဂံဆိုတော့အကုန်ကြောက်ရမှာလား။ဟာဣမေသာသုဘရာပဲရှိတမဝေရောအတုညောလောကောရန္တိအတ္တသူဆရာနဲ့သူတို့ပြင်းနဲ့ငါဟောတဲ့တရားစီကဆက်ဟောပြီးနေမယ်ဆိုသောတာပန်ကရာကအနာဂံငါပရိနိဗ္ဗာန်ဆံလို့ဘလောက်ကြာကြာရှိတယ်ကွာ။သူဆက်ဟောတာလေ။အမှန်ပါဗျာ။သူကမရိုးနေဘူး။မှန်ပါဗျာ။ဥပါဒကကျတော့အားကိုးလောက်ပါလားအားကိုးပါပါဒါပြန်ဒကာဓမ္မတွေကိုယ့်အပေါ်မှာသာမှီတော့တယ်နော်မှန်ပါပါအဆုံးမှာကလည်းဒီဆရာဆုံးမနေပြီဆရာဘုန်းကြီးဆုံးမနေတာဒကာဓမ္မတွေကြည့်တော့ကဲဥက္ကမပါဠိတွေကလွယ်ဆုံးမှာတာဟုတ်ပါဘူးဟုတ်ပါပါဘယ်ဟောကြည့်တာဟုတ်လားမှန်ပါပါအဲဘယ်ဟောကြည့်ဆုံးမပြီးဒကာရနေလားဒီဆုံးမရှိနေဘယ်တော့မှသောတာပန်ဒကာကအနာဂံရဟန္တာမသိပါဘူးကွာအမြဲတမ်းရှိပါတယ်လို့မပြောဘူးနဲ့။သမာဝေရုံနဲ့ရှင်းတဲ့ပုဂ္ဂိုလ်ကကောင်းကောင်းမွန်မွန်ရှင်းရမယ်လို့ပြောဆိုတယ်ဆိုရင်ရှင်းရမယ်ဆိုဘာမှပူဇော်မရှိဘူးရမှာကြီးပဲ။ရှင်းမလား။ဒါကြောင့်ဓမ္မတို့ဒီသူကရှင်းတော့အတွက်ပါမေးသွားတယ်လို့ရ။ဟုတ်ပါဘူး။ဟုတ်ကဲ့။ရှင်းတော့အတွက်ပါ။ရှင်းပါဘူး။ရှင်းရမရှိကာဏလုံးဝဘဒ္ဒဗံဃာရကအနာဂမ်မရှိတော့ဘူးလားဆိုတော့ဩသူကပဲဆိုသူကရဣမေပုဂ္ဂိုလ်တွေသမာကောင်းစွာဝါမက်ကံလို့ပေါ့ဗျာဝိရေယံကောင်းစွာကျင့်နေကြဂုဏအရဟံဒီယန္တာတို့မှာအတုံညောဘယ်ကံမှမသိဘူးအတ္တရှိရည်ဘယ်ကံမှယန္တာမသိပါဘူးကွာဆိုသတ္တဗံပါသွားလို့မှန်ပါဗျာပါသေးဘူးလားမှန်ပါဗျာကောင်းကောင်းဖြင့်ဒကာရမတို့ခင်ဗျားတို့အတွက်ပါသူပါကမေးသွားတယ်ဆိုတဲ့လို့ပဲရှင်းတော့အဲ့ဒါပြန်ကဘုရားအင်္ဂဇာဟမ်နှလုံးမသားဇာသူရလားမရှိဘူးအင်္ဂဇာနှလုံးမသားဇာကတော့ခင်ဗျားတို့ဘာမှမရှိဘူးခင်ဗျားတို့ကိုယ်တိုင်ရှင်းတယ်နဲ့ရှင်းတာပေါ်မှာမှီရင်တော့မပြောတတ်ဘူးတပည့်ကြခင်ဗျားတို့ကိုယ်တိုင်ကျင်းလာတာတို့မျိုးကျင်းလာတာလို့ရှိသေးတယ်။ကျင်းလာတော့ခွင့်ရကူပေးနိုင်။ကျင်းလာတော့မတတ်နိုင်တော့။ရေးပြီလား။ကျင်းလာတော့ကူပေးနိုင်မှာတော့တန်ဖိုးကတရားဟောလိုက်လဲခင်ဗျားတို့မဖြစ်အောင်လာမှာပါပဲ။ဟုတ်ဘူးလား။အားဘယ်လိုဝင်ပြောပြော။ကျင်းတဲ့စင်ကများနေတယ်ဆိုရင်တော့ပြန်ဒါမတတ်နိုင်တော့ဘူး။ဒါဥပဒေထဲရတယ်ဆိုရင်ကျင်းတဲ့ခါကလည်းကျင်းတဲ့ခါကလည်းရှင်းတော့ပြန်ခင်ဗျာနောက်ကြရမှာတွေဒီတိုင်းပဲရှင်းတာကိုပြုနေပါတယ်
ကျင်းလာလို့တော့ဖြင့်မတတ်ဘူးဒီကမောင်ဒီလိုပဲကျင်းလာတာကျင်းလာတော့ခင်ဗျားတို့ကဘယ်တော့ပဲပါဠိနားမလဲလဲမြန်မာစကားနားမလဲလာခဲ့ဒိဋ္ဌာမရှိဘူးကြီးရှင်းအောင်ပြောပြမယ်ကျင်းလာကတော့အကုန်ကူကြည့်သေးပါဘူးကျင်းပြီးတကလားနားတော့လဲပါတယ်ကျင်းပြီးမလောက်တာကတော့ဖြင့်မတတ်နိုင်ဘူးကျင်းမလားအဲ့ဒါကြောင့်ဓမ္မတွေကိုယ့်ကြက်ကဘာသာလုံးလို့ဆိုလို့ရှင်းလာဆရာတော်ဘုရားရှင်းလာဆရာတော်အခုကြီးပြင်းမယ်ဥက္ကမောင်ကြီးရှင်းလာကြတော့သူ့အတူအိရာတဲ့တင်ပြင်းနေတာဘယ်သူကလာကုနေမှာလဲမကုနိုင်တော့ဘူးဟုတ်လားသူ့အတူရှင်ကြီးလည်းသူ့ဒီကလာဟိုကရွာစရိဒီကနော်သမင်းစားကလေးအိတ်ကျန်လာပြီလေငါတော်လူဆုံးနေတာတော့မတတ်နိုင်ဘူးအိတ်ကန်အေးလို့ပူပြန်ရောပူလို့ကြောက်ပြန်လဲမဆုပ်ပြန်တော့ဘယ်ပြတ်နိုင်တော့ဘူးမတတ်နိုင်တော့ဘူးရင်းမိကြလားအဲ့ဒါတွေကအမှန်အဆုံးပါတယ်တဲ့ဒါကြောင့်တေလွန်ပူဇသောသောမုစုသာဝရုံနဲ့လောကမှုပြုအောင်ကိစ္စဆိုတော့ခင်ဗျားတို့လူမင်းများအောင်တဲ့ကြောင့်ရှင်းတဲ့ရှင်းတဲ့ကြောင့်က66ကြောင့်ရှိခင်ဗျားအဲ့ဒါလည်းကြည့်ပါခင်ဗျားတို့ရင်းမိကြလားခင်ဗျားကဒါလည်းကြည့်ပါသောလံပူဇာသောသောမုစုသာဝရုံနဲ့လောအမှုပြည့်ပြီးသားပြည့်စားခါဆွမ်းလောကပါရမီကံရရံဆန္ဒနာရောပြပျောက်ဆန္ဒသောလတာတိကျင်းဟာဘာလဆောင်ကုန်ပြီဒီမှာအောင်လို့ကြောင့်ဆက်တော့ကြောင့်ရုံးနေကလားအေးကံရောအေးကောင်ခွေတာရောအေးဒီဒီနေ့တော့မလုပ်ဘူးပူဇာတော့ပူဇာတော့အမပဲပေါ်ပါလားသောကံတော့မုစုသွားတော့မုစုသွားခါကံတော့သာသာဝါတော်ဘင်းပါတော့ပါတော့ကိုရှိသေးရလားလောက်ချင်းကမပါတော့ပါဘူးတရားဓမ္မတော့လုံးကုန်ပြီအဲ့ဒါဘုရားကဥစ္စမောင်းအင်းတို့ပါဠိတော်သိစာဟောတာသိစာဟောတာဒီကောင်ကြီးခေါ်လိမ့်မယ်မင်းတို့သိစာစဉ်းစားသိစာပြောသိခဲ့တာသိမလားနောင်ကတော့ရှိလို့လောက်ပြီးဟောနေမယ်တဲ့ကောင်ကြောင်းလေးလျှောက်ခိုးနေတာရှင်းပြီလားဒါတော့ဖြင့်ဆရာသမားကြီးဒီနာမည်တော်ကိုလည်းခင်ဗျားတို့ကထောက်မြတ်တော်အဖြစ်၎င်းကိုယ့်ကိုယ်သနာတော်အဖြစ်၎င်း။ရောင်ကိုယ်တော်တသက်ပါပဲ။ရုံးမှုမလား။ဘာလို့ရမလဲ။ရောင်ကိုယ်တော်တသက်ပါစေဆိုတော့ဒီခင်ဗျားတို့ကပါမမပါတော့ပဲပဲ။ရုံးမှုကလား။အမလို့တရားဓမ္မတို့တို့နိဗ္ဗာန်ရောက်တာဒုက္ခကတုံညင်းတာတရားဘုံညင်းတော်လား။တို့ကြောင့်ကိုယ်ကောင်းလို့လားဆိုတာဝေဖန်ကြည့်ပါဦး။အတော့ဆိုးသွားပြီ။ရှင်းနေတော့တောင်းပြီဒါဖြင့်ဝါရမတို့တရားကိုပဲပြော။ဒီသုဘယံကြီးကအခုစိတ်တော့ကိုအကုန်အားပေးသွား။တောင်းမြန်မှာဖြေရရှိသလားဆိုတော့ဘယ်နဲ့ဖြေ။ဒီသရသာသနာမှတပါးတခြားသောအဆုံးမတွေနဲ့သောတာပန်သရကနာဂံဆင်းနေမှာလား။သင်္ခါရတရားမျိုးကလားမျိုးပါဗျာ။ဒါကဒါဖြင့်သင်္ခါရတရားမမြဲဘူးဆိုတာခင်ဗျားတို့သိပါလား။မှန်ပါဗျာ။ဝေဒနာကြည့်ပြီးတော့ဝေဒနာသင်္ခါရတရားပဲ။အဲ့ဒါမမြဲတာရှိနေတယ်။မှန်ပါဗျာ။စိတ်ကြည်ကြည်ကစိတ်ရသင်္ခါရတရား။အဲ့ဒါဘာလို့လဲ။မှန်ပါဗျာ။မမြဲဘူးတော့ရှိနေသူ့ဟာသူမဖြစ်သူသူ့ဟာသူဆောက်တော့မှာမမြဲတာသူကမဲ့ပဲ။မှန်ပါဗျာ။သိမလား။အဲ့ဒီကမမြဲဘူးမမြဲဘူးမမြဲဘူးတော့ရှိနေလို့ရှိနေပြင်ဆင်ကြီးကငါ့ဘူးမကစိတ်ကူမဖြစ်ပြီးဥက္ကမောင်မနေ့ကတည်းကဆောင်းမှာပဲ။မှန်ပါဗျာ။အဲ့ဒါစိတ်တို့ကရောင်ကိုလွတ်ဖို့ပဲအရေးကြီးတယ်တရားပြရတာဆိုရင်ရှင်းတယ်ဒီလိုခေါင်းကသူ့ဘာရောင်ကြီးကလည်းရှင်ပြားရှင်ပြားမရှိရင်သောတာပန်ကရဘာနာရဏံကသုံးသွားတယ်သွန်သွားတယ်ကုန်သွားတယ်နောက်မဖြစ်တော့ဘူးလားမေးတော့လေဟာဘယ်ခါမှမရှိဘူးရောင်လွတ်အောင်ရောင်ကိုလွတ်အောင်မင်းတို့ဒီစားလို့ဆိုရင်ကျိုးစားကြမှာဆိုဘယ်ခါမှမရှိဘူးကိုယ်ဒုက္ခသိနေနိဗ္ဗာန်ရှိတာကြည့်တယ်အဲ့ဒါနိဗ္ဗာန်ကိုလည်းတခါဟောတော့ဓမ္မတွေကြည့်တော့ကောင်းသုခန္ဓာကသုခန္ဓာဆုံးမှာပါရှိအဲနိဗ္ဗာန်ကလည်းဝေးကြလားဝေးပါဘူးအိုးဆိုလူလည်းပဲဆိုသူတခြားရှာလို့မပြေပဲဖြစ်နေတာသဘောကျဒါဖြင့်ဒါကဓမ္မတွေသင်္ခါရတရားဆိုတာခန္ဓာ၅ပါးကိုဆိုတယ်အဲ့ဒါလေးကိုဘယ်တော့မှမမြဲတာလို့ညံပြီဟောပေါ်လာပြန်မမြဲဘူးဟောပေါ်လာပြန်ပြီဖြစ်ပြီးပြပြန်ပြီဖြစ်ပြီးပြပြန်ပြီသုဒ္ဓံလေးဝေဒနာကြောက်တယ်ဝေဒနာပြုနော်စိတ်ကြောက်တယ်လူစိတ်ကြောက်ဓမ္မနုပါဒနာကြောက်တယ်လူကဒုက္ခကြီးရှိနေဒုက္ခကြီးရှိနေဒါဖြစ်ဒုက္ခပြဒုက္ခကြီးရှိနေအဲဒီကြောက်တဲ့ရှိနေလို့ရှိရင်ဖြင့်စိတ်ကြီးကြာကြာဘယ်ခါမှဆိုခိစ္စပြီအဲ့ဒါသူ့ဘာမှာဒီဆရာနာမှာဆိုင်ရင်ဒီကဟောပရိနိဗ္ဗာန်စံကနင်းနေပြီမနေ့ကပရိနိဗ္ဗာန်စံမယ်
နိဗ္ဗာန်ကိုလက်ရှိမှာတော့ဘယ်ရောကပြန်လာပြီအဲ့ဒီကသူ့လည်းဒါလေးသင်္ခါရသတ္တရနတိကွာသင်္ခါရတရားအချင်းဘယ်တော့မှခိုင်မဲ့လို့မရှိဘူးဆိုတော့အဲ့ဒါမင်းနှလုံးသွင်းလိုက်ကြည့်ဒီကားနဲ့နှလုံးသွင်းတာပဲဥပါဒေကမှန်ပါဗျာအနာရန္တိတွေကမှန်ပါဗျာသင်္ခါရတရားအနတ္တကိုနှလုံးသွင်းလိုက်မှန်ပါဗျာဒါသင်္ခါရတရားမှန်ပါဘယ်တော့မှမမြဲတာလေးမြင်လိုက်တာနဲ့တရားဓမ္မတွေဖြစ်ဖြစ်မြင်လိုက်တာပါပဲ။အဲ့ဒါနဲ့သူနာဆိုတာယုံကြည်။သဘောကျပြီ။ဒါတရားတွေလုတ်တတ်ပါလား။အဲလုတ်တတ်လို့ရှိရင်ဘယ်ရှင်ဆိုသောတာပန်နဲ့ရာဂနာကံကံမဆွနိုင်တဲ့အချိန်မရှိလို့ဆုံးဖြတ်ချက်ချ။ရှင်းနေနော်။ဒါကရင်းနေပြီးရင်တော့ပါ။